ရင်တော့လို့ရှင်ကိုကငယ်လဲငယ်သေးတဲ့အရွယ်ကိုလုံးနိုင်တဲ့အနေအထားတစ်ခုရဆိုလို့ရှင်ဒီဇိုင်နာ timeline ကိုပဲတွားနေရပါတော့အခုတပြေးပြေးနဲ့အဲ့လိုမျိုးဆိုတော့ပေါပွားနဲ့ပတ်သက်တဲ့ချိုးချိုးတော့တာဝန်လေးတွေချိုးနုပညာလေးတွေကိုကို lesson game ယူလာရတဲ့အနေအထားတစ်ခုမှာတာဝန်တစ်ခုအပြင်မှာအဲ့လိုမျိုးပို့ပြီးခံစားရတဲ့ခံစားမှုနဲ့နည်းလာတာပေါ့နော်ခါလေးတွားရင်လာရင်ကိုကအဲ့လိုမျိုးကိုအကြောင်းအရာလေးတွေကိုအဲ့လိုမျိုးတာဝန်ရတဲ့နုပညာဟိုပေါ်တာဝန်လေးတွေကိုပြန်စဉ်းစားမိရမျိုးလေးတွေအဲ့ဒါလေးတွေနဲ့ပတ်သက်ပြီးတော့သုံးသပ်ပြီးပြန်စဉ်းစားမိရတယ်ပြန်တွေးမိရတယ်အဲ့လိုလေးတော့အချိန်လေးတွေများလာတယ်ပေါ့အဲ့ဒါကိုကြည်ကြင်အဖြစ်တော့ပို့ပြီးနည်းနည်းလာလို့ထင်တယ်အဲ့ဒါကြောင့်လေကိုစိတ်ခံစားမှုပေါ်မှာမူတည်ရပေါ့နော်။ဟိုစိတ်ရောလူရောနှိမ့်ရတဲ့အပိုင်းမှာစိတ်ကအဓိကသွားတာဆိုတော့ဟိုသူ့ရဲ့အခု timing တွေတစုံလာအပ်ပြီပေါ့နော်။ customer တယောက်က timing တွေတစုံလာအပ်ပြီဆိုလို့ရှိရင်အဲ့ဒီ timing လေးကိုသူ့လိုချင်တဲ့အရာပေါ့နော်။သူ့လိုချင်တဲ့အရာတို့လို့ရှိရင်သူ့လိုချင်တဲ့ပုံစံပြီးရင်သူတို့သမီးဘာမှပွဲထွက်မလဲ။အဲဘယ်လိုပွဲမျိုးကိုသွားခြင်းလဲ။နောက်ပြီးတော့ဒီသွားညီမတို့ဒီမှာအဲ့ timing လေးပေါ့မှာဆွဲရတဲ့ design လေးတွေပေါ့နော်။သူကမြန်မာမှုနဲ့လိုက်တဲ့သူတို့သမီးလေးလာဒါမှမဟုတ်ရှင်အနောက်တိုင်းနဲ့လိုက်တယ်သူတို့သမီးလေးလာနောက်တိုင်းဆိုတော့ကျတော့ time thing တော့ဝစ်ချင်တယ်ဒါပေမဲ့ကျသူတို့သမီးလေးကြီးကြတော့ဟိုချိတ်ကိုမကြိုက်ကြဘူးပေါ့နော်မြမချိတ်ကြီးကိုမကြိုက်ဘူးအမရဲ့ပုံစံလေးပြောင်းပေးပါဆိုရင်အဲ့လိုညီမတို့ကကနှုတ်ကလေးတွေနောက်ပြောလို့ရှိရင်ကိုယ်တွေစဉ်းစားထားတဲ့ဒီမြမမှုနဲ့သက်ဆိုင်တဲ့ဟာလေးတွေပေါ့နော်အဲ့ဒါမျိုးလေးတွေကိုတွေးပြီးတော့စဉ်းစားပြရတာပေါ့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့စဉ်းစားရဆိုရင်အ ਨੇ ဆုံးတော့ညီမတလာခွင်းတလာလောက်တော့ဒါဟိုပုံမှန်ပေါ့နော်အဲ့တော့ကိုတီးသက်ဟို restaurant လေးလေးလိုက်ရှာပြီးတော့အလိုမျိုးစဉ်းစားတာမျိုးလေးလေးလာမျိုးလေးလေးလောက်တာပေါ့နော်ဟုတ်ကျို့တို့သမီးလေးတွေကြတော့လေအကုန်လုံးပန်းကစားပေါ့နော်ပန်းဆိုရင်မှဘလို့ရောင်လေးရအဆင်ပြေမလဲဆိုတော့ Florence Service နဲ့ကပြန်ညှိပေးရတဲ့အပိုင်းလေးတွေရှိရမှာနောက်ပြီးတော့ဒီဖက်နှက်ကလေးတွေပေါ့နော်ဖက်နှက်ကလေးတွေပြင်လောဝေးရနာပြင် makeup ပေါ့နော် makeup ဆိုလို့ရှင်လဲဘလို့ makeup မျိုးဒီခုနကပြောသလိုမျိုးပေါ့အနောက်တိုင်းနဲ့ဟိုအနောက်တိုင်းဆန်ဆန်ဝတ်မဲ့ timing သိဆိုလို့ရှင်နဲ့ဘလို့ဟို makeup artist ကပို့ပြီးတော့အဆင်ပြေမလဲအဲ့ဒါလေးတွေအကြံဉာဏ်လေးတွေပေးရတာပေါ့မှာတော်တော်များများအကြံဉာဏ်ပေးဖြစ်တာများပါတယ်ခံစားမှုကတပြေးပြေးနဲ့တော့လေကိုကိုကိုလေးလာကြည်တာသုံးသက်ကြည်ရလို့နည်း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 လာရလို့ထင်တာပေါ့တော့မှာနည်းနည်းလာရဆိုတာဟိုအရင်တော့ဆိုလို့ရှင်ကိုကငယ်လေးငယ်သေးတဲ့အရွယ်ကိုလုံးနိုင်တဲ့အနေအထားတစ်ခုရဆိုလို့ရှင် designer timeline ကိုပဲတွားနေရပေါ့နော်အခုတပြေးပြေးနဲ့အဲ့လိုမျိုးဆိုတော့ပေါ့ပွားနဲ့ပတ်သက်တဲ့ချိုးချိုးတော့တာဝန်လေးတွေချိုးနုပညာလေးတွေကိုကို lesson game ယူလာရတဲ့အနေအထားတစ်ခုမှာတာဝန်တစ်ခုအပြင်မှာအဲ့လိုမျိုးပို့ပြီးခံစားရတဲ့ခံစားမှုနဲ့နည်းလာတာပေါ့နော်။ခါလေးသွားရင်လာရင်ကိုကအဲ့လိုမျိုးကိုအကြောင်းအရာလေးတွေကိုအဲ့လိုမျိုးတာဝန်ရတဲ့နုပညာဟိုပေါ့တာဝန်လေးတွေကိုပြန်စဉ်းစားမိရမျိုးလေးတွေအဲ့ဒါလေးတွေနဲ့ပတ်သက်ပြီးတော့သုံးသက်ပြီးပြန်စဉ်းစားမိရတယ်ပြန်တွေးမိရတယ်အဲ့လိုလေးတော့အချိန်လေးတွေများလာတယ်ပေါ့။အဲ့ဒါကိုကြည်ကြင်အဖြစ်တော့ပို့ပြီးနည်းနည်းလာလို့ထင်တယ်။ဟုတ်ကဲ့ရှင်ပါပေါ့နော်ဟိုဒီဒီဇိုင်နာတမ်းလိုက်ရဆိုလို့ရှင်တော့ costume ကိုညီမတာဝန်ယူပေးရမယ်ပေါ့နော်နောက်ပြီးတော့ဒီဘဘွားရဲ့ဝတ္ထုကိုမမေခင်ဝတ္ထုကိုဇာညွန်းပေါ့ဇလန်းဇာညွန်းညီမရေးပေးရမှာပါဆရာကိုစီစဉ်ပေးရတာပေါ့နော် organizer အနေနဲ့ပေါ့ဒီသင်တန်းနဲ့ပတ်သက်တဲ့ဟိုတာဝန်ယူမှုအပိုင်းလေးတွေမှာညီမအလုံးစုံတာဝန်ယူပေးရတာပေါ့ငယ်ငယ်တော့ရှိရဲ့မှာဒီသွေးသားတွေကလည်းငယ်လေးတွေကရှိရလို့ပေါ့နော်အနုပညာအလုပ်ကလုတ်ဖြစ်သွားလို့ပြောလို့ရပါပေါ့နော်ငယ်ငယ်တော့တော့ကိုယ့်ရဲ့ဟိုအတွေးလေးတွေမှာဟိုဘာပြရမယ်ညာပြရလို့မဟုတ်ပေမဲ့ရရှိမင်းကြီးဖြစ်ချင်တယ်ပေါ့အဲတရုပ်ဆောင်ဖြစ်ချင်တယ်ပေါ့အဲ့လိုလေးတော့ရှိတယ်အဲဒါပေမဲ့နည်းနည်းလေးဟိုအရွယ်ရလာတဲ့အခါမှာဒီနောက်ဆုံးနှစ်ဒီ10ရက်ပြီးသွားတဲ့အချိန်နောက်ဆုံးနှစ်လောက်မှာကိုဘာကိုဖြစ်ချင်တာလဲဆိုရဲဟာကိုတခြားသိလာတဲ့အခါကျတော့အဲ့ဒါလေးကိုပဲစောင့်ချပြီးတော့လုတ်ဖြစ်သွားတယ်ပေါ့အဲ့လိုခံစားမှုကြပြောမှာဆိုမှအခုပေါ့နော်ဟိုအခုအချိန်ကြီးတော့မေးလို့မရသေးဘူးဟိုကိုကိုရန်ကလည်းဟိုဘယ်တော့မေးလို့ရမလဲဆိုတဲ့မေးခွန်းကိုကိုမေးဖြစ်ဘူးမမေးဖြစ်တော့ဘူးပေါ့နော်ဘာလို့လဲဆိုတော့မေးလေမေးဖြစ်ဖို့အစီအစဉ်မရှိဘူးမရှိတဲ့အခါကျတော့နောက်ပြီးတော့ဟိုတွေ့ဆုံတဲ့အချိန်ကရမ်းနေရဆိုပေမဲ့ကို့ဘက်မှာဟိုတစ်ဘွာလုံးကစိုးမွေးသွားနိုင်တဲ့သူမျိုးဖြစ်နေတာ哦ဟိုအခုအချိန်ထိညီမတွေးနေတာအရင်တော့ကလည်း तू ကမိုးလင်းကလေးကနေမှကို့ကိုအလုပ်တွေအများနဲ့ကုလုပ်ပေးခဲ့တဲ့သူညမိုးချုပ်တဲ့အထိဆိုတော့အခုအချိန်ထိလည်းညီမတွေးထားတယ် तू အများနဲ့ညီမနဲ့ရှိနေတယ်ပေါ့နော်ညီမကသူ့နဲ့ဟိုတူတူပဲညီမဒီလုပ်တွေကိုလုပ်နေရဲတခါကျရင် तू အားပေးတဲ့စကားတွေဆိုလို့ရှိရင်ဒါညီမဘယ်တော့မှမေးလို့မရမဲ့စကားတွေဆိုတော့ဒီခါလေးညီမအဲ့လိုမျိုးအလုပ်တွေပြင်ပန်းတဲ့အချိန်အားအနေငယ်ရော့သွားတဲ့အချိန်မျိုးကြီးကြရင်အဲ့သူ့ရဲ့အားပေးတဲ့တွေကိုပေါ့ကိုပြန်ပြီးတော့ဟိုပြန်ကြားရအောင်နဲ့ကိုကိုပြန်အားသိမ့်မွေးရအောင်ပေါ့နော် तू ပို့ခဲ့တဲ့စာလေးတွေလည်းညီမမှာအခုချိန်ကြီးရှိနေသေးရဲ့ဆိုတော့အခုဘဘွားပေါ့နော်မမေခင်ရဲ့ဟိုယူရီကင်ဆိုင်လိုင်းပေါ့နော်သူ့ရဲ့ပင်လေပြပြမိုးပြပြဆိုတဲ့ဝတ္ထုလေးပေါ့နော်သူကဇက်ကတော့တကယ်တကယ်ကတော့ဒီဇက်ကိုအခြေခံထားတာကြတော့ဟိုးဦးပေါ့နော်ညီမတို့ဒီလွတ်လပ်ရေးမရခင်ခေတ်ကနေစပြီးအခြေခံထားတာမီးပြတိုင်းနဲ့တွားရတာပေါ့နော်ဒါပေမဲ့ဇလန်းကျော်ရိုးအမှန်ရောအဖွားရဲ့ဇလန်းကျော်ရိုးပဲယူပြီးတော့ညီမတို့ဒီမှာဆရာဒရိုက်တာဦးဟင်းဆိုကနေပြီးတော့မှရေးဥစားရိုက်ကူးမယ်ရိုက်ကူးပြီးတော့အဲ့မမေခင်ရဲ့ဝတ္ထုလေးကိုညီမကဇလန်းဇန်ညွန်ရေးပြီးတော့ဟိုအကောင်းဆုံးတော့ပုံဖော်ပြီးတော့အဖွားရဲ့
ဟိုပေါ့နော်ဟိုမူကိုလည်းမပြတ်အောင်ညီမရဲ့ဟိုပေါ့ပေါ့ပြိသက်ဒီအတွက်လည်းညီမကိုအားပေးရချိုးနှက်အောင်ညီမအများကြီးတော့စူးစမ်းသွားမှာပါအခုလိုချိန်ပေးပြင်ပေးရကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်